ကိုသားကြီးဟာတဲ့သူ့ရဲ့စပင်ကိုအဲ့ဒီကိုရှဖီးကတခြားသူကိုညှက်ပေးတာကိုသူမကြိုက်ဘူးတဲ့အဲ့ဒါလေးတခုတော့ကြားခဲ့ရအဲ့ဒီတော့ကျွန်တော်တို့စပင်ညှက်ဆိုင်သွားလို့ရှိရင်စပင်ညှက်ဆိုင်ရဆိုင်ဖို့ဒီမှာအာဘလို့စပင်ဆိုဘလောက်သူကဒွေးကင်ညှက်ဘလောက်ဆိုပြီးတော့တတ်တတ်ကိုထပ်ပါလာဒါ trend တခုဖြစ်ခဲ့တယ်ဆိုတော့လူတိုင်းသိကြပါတယ်ကျွန်တော်ကိုယ်တိုင် interview live view တဲ့အချိန်မှာနားထောင်လိုက်ရတဲ့ဟာတွေကအဲ့လိုပေါ့နော်ဟိုချက်သိမ်းထားလောက်တဲ့အထိပြန်ကြားခဲ့ရတာမျိုးတွေရှိတယ်အဲ့ဒါနှစ်ပိုင်းရှိတယ်ဗျကိုသားကြီးရဲ့ဒီဒွေကေဆိုတာကိုစပြီးဖြစ်ခဲ့တဲ့ရာဇဝင်တစ်ပိုင်းနောက်အဲ့ဒီကိုရှဖီးနဲ့တစ်ပိုင်းပေါ့အဲ့နှစ်ပိုင်းစလုံးကိုကျွန်တော်ရေးပြပါပါဟုတ်ကဲ့ပါအဲ့တည်းတွေ့တဲ့ခါမှကြတော့ဘာမျိုးတော့ပြောဖြစ်တယ်ဒီကိစ္စနဲ့ပတ်သက်ပြီးဒါဆိုလေးပေါ့ပြောတဲ့တလောက်ပေါ့။စောက်တဲ့ပါပါမလေးတစ်ပိုင်းပေါ့ဒီ။တခုလေးပြောပြလို့တော့ရတယ်။ကိုသားကြီးဟာတဲ့သူ့ရဲ့စပင်ကိုအဲ့ဒီကိုရှဖီးကတခြားသူကိုညှက်ပေးတာကို तू မကြိုက်ဘူးတဲ့။ဟုတ်။အဲ့ဒါလေးတခုတော့ကြားခဲ့ရတယ်။ရောင်းကမရှိနေတော့ကိုရှဖီးကို तू ကလေရင်နဲ့ခေါ်ညှက်တာ။ဩ။အဲ့ဒီကိစ္စတော့ဒါကိုသားကြီးအဲ့ပုံစံညက်ခတ်တာလားကိုချက်ပြတ်ပြီလားအဲ့ဒါတော့စာအုပ်ထဲမှာမဖတ်ကြည့်ပါဟုတ်ကိုရာကောဒါအဲ့ကလာပိုင်းစားဖက်တန်းခဲ့ဘူးလားဆိုတော့ဒီနေ့ဘွားပါရောကိုရာကောဘယ်လိုလေးပြူလိုက်ကိုသားကြီးရဲ့ဒူးတိတ်ခုကျွန်တော်ကတော့အဲ့ဒီစပင်ဒီနေ့တည်းဒီခါမှမထားဘူးဒါပေမဲ့ trend တစ်ခုဖြစ်ခဲ့တယ်ဆိုတော့တော့မြင်ရတယ်အဲ့ဒီတော့ကျွန်တော်တို့စပင်ညက်ဆိုင်သွားလို့ရှိရင်စပင်ညက်ဆိုင်ရဆိုင်ဖို့ဒီမှာအာဘယ်လိုစပင်ဆိုဘလောက်အောက်ဆုံးမှာအဲ့လိုတချောင်းထပ်ပါလားဒွေးကေဘလောက်ဆိုก็ด้วยกันเนี่ยบลาสุบิรตะตะกูถัดป่ะล่ะดาเทรนด์ทุกขึ้นขึ้นเลยสรว่าหลุดได้ตีจ๋าไปโอเคป่ะอ่ะกูต้าเนี่ยคือเลสิเจนเนี่ยดาสุต้าจิเนี่ยป่ะต้าจิเนี่ยบาเนาะตัวนี้เนี่ยจ้าวน่ะมาป่าวป่ะมาป่ะมามามาตู้มีดาสุวินนี่เนี่ยอกုံลงตื่มมั้ยตื่มพี่รออกုံลงนี้บ่เนาะจนตื่มลงยาได้ตัวนี้อกုံลงไล่ตื่มมั้ยพี่รอรอบทุกข์อ่ะกูต้าอีเนี่ยด้วยสะผิดขาซากาล่าฤมาย้ายแข่ปูได้ไดเรคเตอร์ฤจนตื่มอ่ะออกมั้ยจั่นได้စာအုပ်ကရေးနေတာပြောရမယ်ဆိုရင်တော့50ရာခိုင်နှုန်းလောက်ပြီးနေပါပြီအချော50ရာခိုင်နှုန်းလောက်ပြီးနေပါပြီကျန်တဲ့50ရာခိုင်နှုန်းမှာကျွန်တော်ထပ်တွေ့ရမယ့်သူတွေရှိနေပါသေးတယ်ဟာဒူးပတ်ပြစာအုပ်လည်းဖြစ်တယ်ဆိုတော့သူ့လည်းဒါလေးကြီးကြပါအောင်လည်းဒါစိုးရိမ်ရမယ်ရှိတယ်အဲ့လိုပတ်သက်ပြီးတော့ဘယ်လိုလဲပေါ်ဆန်းလာတာကျွန်တော်ကအမှန်တမ်းပြောရရင်ရေးချင်တာပဲသိတာဗျအဲ့ဒါတွေတကယ်မသိဘူးကျွန်တော်ကိုသားကြီးကဒီလို biography စာအုပ်တအုပ်ရှိခဲ့တဲ့လူတယောက်လို့ကျွန်တော်လက်ခံတယ်ကျွန်တော်နဲ့လက်ဘုံတည်းနေခဲ့တဲ့သူတယောက်ဖြစ်တဲ့အတွက်ကျွန်တော်သိထားတာတွေရေးပြခြင်းနဲ့ပြောရရင်သူ့ရဲ့နောက်ဆုံးနှစ်ပိုင်းတွေမှာကျွန်တော်နဲ့နောက်ရှောက်အလုပ်လုပ်ခဲ့သလိုဖြစ်သွားတာဆိုတော့သူနဲ့ပတ်သက်ပြီးတော့ကျွန်တော်သိထားခဲ့တာတွေရှိတယ်သူ့အကြောင်းကိုဒီချိန်မှာကျွန်တော်ပြောပြခြင်းတာနောက် generation တွေကိုပြောပြခြင်းတာသူကမင်းသားတယောက်ထက်ပိုတယ်ဆိုတာကိုကျွန်တော်ပြောပြခြင်းတာကျွန်တော်တို့ခေတ်ကကျွန်တော်တို့ပရိသတ်တွေအနေနဲ့သူ့ကိုကြည့်ခဲ့တာမင်းသားတယောက်ဆိုတာအများကြီးပိုတယ်ကျွန်တော်တို့ရဲ့တကယ်အော်ဘယ်လိုပြောရမလဲ idol ဆိုတော့အဲ့ဒါမှအစ်စ်ပေါ့အဲ့လိုမျိုးနေရာကနေထားပြီးကြည့်ခဲ့ကြတာအဲ့ဒါတွေကဘာကြောင့်ဒီလိုမျိုးဖြစ်ခဲ့တာလဲသူဒွေးဆိုတဲ့ဘဝကိုလွယ်လွယ်ကူကူရခဲ့တာမဟုတ်ဘူးဆိုတာတွေကိုလည်းပြောပြချင် facts တွေအကုန်လုံးအတိအကျဖြစ်နိုင်အောင်ပဲရေးပါတယ်ကျွန်တော်စိတ်ကူးနဲ့ဖြည့်တာမပါဘူးအဓိကကိုသားကြီးတကယ်ဖြတ်တန်းခဲ့တဲ့ live ကိုပဲရေးပြတာဟုတ်စာအုပ်ကတော့သူစိတ်နဲ့ထူသွားပါတယ်စာအုပ်ပါတော့စာပေတာပါတာလို့ဆိုတာအញ្ញိုင်းတော့ထူတာတဲ့လေအញ្ញိုင်းထူတာတဲ့အဓိကဖတ်တဲ့လောက်မှာဒွေးအစ်စ်ကိုမြင်ရဖို့ပဲကျွန်တော်ဖြစ်စေချင်တာ။ဟုတ်ကဲ့ပါ။ဒါဆိုနောက်ဆုံးနေစာအုပ်ကိုကျွန်လေးတွေကပို့ထပ်ပြီးတော့ကျွန်တော်ရေးနေတာ။ကျေးဇူးများကြီးတင်ပါတယ်။ကိုသားကြီးကိုချစ်တဲ့ပရိသတ်တွေရဲ့ရှင်ထဲမှာကိုသားကြီးဘယ်တော့မှမသိဘူးလို့လက်ခံထားတယ်လို့ပဲကျွန်တော်ရှင်ထဲမှာလည်းကိုသားကြီးဘယ်တော့မှမသိပါဘူး။နောက်ထပ် generation တွေကိုဒွေးဆိုတာဘယ်လိုလူမျိုးလဲလို့ပြောပြခြင်းနဲ့စိတ်နဲ့အဲ့ဒီစာအုပ်ကိုရေးပါတယ်။ကျွန်တော်ကိုယ်တိုင် interview live view တဲ့အချိန်မှာနားထောင်လိုက်ရတဲ့ဟာတွေကအဲ့လိုပေါ့နော်ဟိုချက်သိမ်းထားလောက်တဲ့အထိပြန်ကြားခဲ့ရတာမျိုးတွေရှိတယ်။မိုက်ဒွေးဆိုတာလွယ်လွယ်ကူကူဖြစ်လာတာမဟုတ်ဘူးလို့ထပ်သေးကြသွားတယ်